မင်္ဂလာပါဒီတစ်ခေါက်သင်ခန်းစာတစ်ချင်တော့ဒီပျော်နေပါတစ်ချင်လေးကိုဒီပဲပေါ့နော်ပီယာနို only ရော keyboard ကိုအဆင်ပြေရအောင်ပဲဒီပေါ့နော်ကျွန်တော်ဟိုပီယာနို only နဲ့ဒီပစ်လိုက်တယ်နော်ဒါပေမဲ့ဒီ version ကကောင်းကောင်းရဲ့မူရင်း version ကိုကျွန်တော်နှုတ်ထုတ်လိုက်တာပေါ့နော် Aster 2ရဲ့ version လည်းရှိတယ်ကောင်းကောင်းနဲ့ဂျူပဲဆိုထားတဲ့ version လည်းရှိတယ်ဒါကျွန်တော် cover sound ပုံစံနဲ့ဖြစ်နေတဲ့အတွက်သူတို့ထဲဟာလေးနည်းနည်းယူတယ်အပေါ်ဟာလေးယူတယ်အဲ့လိုမျိုးအကောင်းဆုံးဖြစ်နိုင်တဲ့ဟာလေးတင်လို့လွယ်မဲ့ဟာလေးကိုကျွန်တော်အကောင်းဆုံးဖြစ်တဲ့ဟာလေးယူထားတယ် tempo က65 style ကကျွန်တော် guitar ballet နဲ့သွားတယ်ကျွန်တော်သွားထားပါတော့အတိုင်းလေးသွားတယ်အဲကီးကိုတော့ကျွန်တော်ကကောင်းကောင်းကီး A နဲ့သွားတယ်အခုလောဆယ်တော့ C ကီးနဲ့ပဲသွားလိုက်မယ်ကောင်းကောင်းနဲ့ဂျူဝဲနဲ့ဆိုထားတဲ့စုံတဲ့သချင်းကီးနဲ့ကျွန်တော်သွားလိုက်မယ် C ကီးယောက်ျားလေးကမိန်ကလေးရောဆိုလို့ရတာပေါ့မိန်ကလေးဆိုတော့ C sharp key C ကီးဆိုလို့ကောင်းတယ်ယောက်ျားလေးဆိုရင်တော့ A ကီးနဲ့ D ပါ A ကီးဆိုတော့ transpose minor 3 C sharp ဆိုလို့ရှိရင်တော့ transpose flat 1ဖြစ်နော်ကောင်းကောင်းဆိုရင်တော့ဘာမှလုပ်စရာမလိုကောင်းကောင်းဂျူဝဲဆိုโอเคနော်အဲ့ဒါလို့ရှိရင်အဲ့ဒါလေးစတင်မယ်နော်ဟုတ်ပြီဒီတစ်ခါကျကျွန်တော်ကတပိုက်ချင်းပြောမယ်နော် intro တပိုက်မှာကျွန်တော်ပါတဲ့နှုတ်ကဘယ်နှခုပါလဲဆိုတော့အာတပား2ပား3 4 5ပါပါမယ်နော် intro မှာ5ပါပါမယ်နော်ဟုတ်ပြီနော် okay အဲ့5ပါကိုကျွန်တော်ကပထမဆုံးအနေနဲ့ဟာ piano only နဲ့အရင်ပြောမယ်ပြီးရင် keyboard နဲ့ပြောမယ်နော် piano only ရဲ့ pattern ကိုကျွန်တော်ဒီမှာသုံးထားတာက1 and 2 and 3 and 4 and 5အရှိမှလည်းတင်ဘူးတယ်ကျွန်တော် online ပေါ်မှာလည်းဒါနဲ့ပတ်သက်ပြီးကျွန်တော်ဒီဥစ္စာလေးကိုကျွန်တော်ဒီ pattern လေးကိုပြောဘူးတယ်နော်အဲ့ဒါ C chord ဖြစ်မယ်ဆိုရင် do mi so စုံသွားအောင်လို့နော်၃လုံးလုံးပါအောင်ဒီပဲနော် 1 and 2 and 3 and 4 and နော် 1 and 2 and 3 and 4 and နော် 1 and 2 and 3 and 4 and A minor ဆိုလဲထုံနီးလကောက်မယ်ဒီထဲမှာကကံကောင်းစွာနဲ့ကိုကကျွန်တော် family တွေရဲ့ chord တွေပဲပါတယ် C ပါတယ် G ပါတယ် C ပါတယ် D minor E minor F G A minor ဒီရပဲပါတယ်အတွက်ကျွန်တော်ထွေထူးပြတယ်မလို့ကျွန်တော်ပြောတဲ့ pattern အဖြူခလုတ်လေးမှာပဲတီးရုံပဲ C key နဲ့တီးရဆိုတော့နော်တကယ်လို့များ C O R C ရှက်တီးခြင်းလဲဆိုလဲဟို1 + 1ပေါ့ A တီးခြင်းလဲဆိုတော့လဲ minus 3ပေါ့သွားမယ် 1 and 2 and 3 and 4 and လို့သွားမယ်ဟုတ်ပြီပထမဆုံးဘာမှရေးထားတွေ့လား0ဒီထဲမှာကျွန်တော်ဒီလိုလေးထည့်ပေးထားရယ်နော်အဲဒါလေးထည့်ပေးထားတယ်ဒါလေးအကြောင်းကျွန်တော်ဟိုးအရှိမရှင်းထားခဲ့ပြီးသားဒါမှကျွန်တော်နည်းနည်းထပ်ပြောမယ်နည်းနည်းထပ်ပြောမယ်ဆိုဒီကောင်လေးတွေဘာလို့ခေါ်လဲဆိုတော့ tie လို့ခေါ်တယ် TI tie နော် TI tie လို့ခေါ်တယ်ဘယ်လိုလဲဆိုတော့ तू က note တူတာနှလုံးဟိုဆက်လို့ရှင်အဲ့တန်ဖိုးအတိုင်းသူကအတန်ရှည်ဆက်တော့မှာဒါပေတော့ဒီကောင်ကဒီလိုဖြစ်နေခဲ့မှာဆိုတော့1ဒါကတော့1အရှိမ001ပဲထားရတော့เนาะအ
အဲ့ဆိုရင်နောက်ဆုံးတစ်ချက်မှာ10 2 3 do 2 do က4ဖြစ်တာနော် 4 1 2 3 4သူ့အတန်ချင်းတော့တကယ်တကယ် intention တော့မှာဆိုတော့ကျွန်တော်ဒီလိုလေးဖြစ်သွားမှာနှုတ်ရအဲ့လိုကြီးရမှာဒါပေမဲ့ဒီမှာကျွန်တော်ကအရန်ရှုပ်သွားမှာဆိုလို့ရှုပ်လဲရှုပ်မှာဆိုတဲ့ဟိုအမားကြီးလည်းဖြစ်မှာဆိုတဲ့အတွက်ကျွန်တော်အကုန်လုံးကိုမျှထည့်ပေးထားတယ်တချို့နားလည်းဒီလိုလေးဖြစ်အောင်လို့လည်းထည့်ပေးထားတယ်အဲ့ပုံစံလေးထိုင်လေးတွေဒီမှာထည့်ပေးထားတယ်နော်ထိုင်ရဒီမှာကြည့်ဒီလိုပုံစံအကွေးလေးတွေထိုင်လို့ခေါ်တယ်နော်ဒီအဲ့တိုင်းဆိုရင်ကျွန်တော်ထည့်ပေးထားတယ်ဒါလေးတွေเนาะအဲ့တင်ကြီးတက်ထည့်ပေးတာဆို GF G အမြင့်ဆုံးမှာ B ထည့်ပေးထားတာကစန်နီယာသမားတွေအတွက်တော့ဟိုကျွန်တော်ဟိုပြောမယ်ဆိုရင်တော့လိုအပ်တဲ့ကီးဘုတ်သမားတွေအတွက်ကတော့ကိစ္စအသိမရှိဘူးပေါ့เนาะမမြင်တော့ဘူးဘာမှမဖြစ်ဘူးပေါ့အဲ့ဒီမှာကျွန်တော်က G အမြင့်ဆုံး B ပုံစံနဲ့လုပ်ပေးထားတယ်เนาะအဲ့ဒါ G မှာမတီးပဲနဲ့ကျွန်တော် C ကော့ထောက် G ဆိုရင်အဲ့လိုမတီးတော့ပဲနဲ့ကျွန်တော်ဘယ်လိုတီးမလဲဆိုတော့ B ကနေစတီးမယ် C G C G B ကနေစတီးမယ် B G B G okay เนาะถ้าถ่ายเนี่ยเนี่ยขั้นนี้ด้วยโหนานๆ messy หน่อยป่ะ sorry ป่ะครับเนาะอะคือเราอ่ะ F ก็ G ก็ C ก็เนี่ยซ่ามาดีมาก็ลงว่าไม่ป่าวหลุดไปท่าได้แต่แม้ไอ้ก็ลงว่าไม่ป่าวแม้เลยเรา C ทอดท่าเลยได้แต่แม้ไม่ทอดတော့ป่าวเรา U ไว้ต่อมาไอ้จะ6อ่ะหาหลุดท่าได้တော့1 and 2 so so มาสัดดิมั้ย1 and 2 so do di so la เนาะ1 and 2 so do di so la 1 and 2 and เนาะဒီကနေစတယ်လာမှာ so เนาะโอเคเนาะ so do di so la โอเคကျွန်တော်တော့မြင်လာတော့ဒီလောက်ကနေပြလိုက်မယ် media scene ကပြလိုက်မယ်ဒီကောင်ဒီမှာ app မှာတည်လိုက်ရသွားပြီ so do di so la 1 and 2 and 3 and 4 and အဲ့မဲ့ fa mi do re ကျွန်တော်ဒီမှာဝင်လာလေ 1 and 2 and 3 and 4 andso do ti so la ပြီးတော့လဲခါမှာ 1 and 2 and ဒီပြီးတော့လဲခါမှာနောက်က fa mi re fa mi re တို့တော့ fa mi do re နော် so do ti so la ဟုတ်ပြီဒီမှာလာပြီ fa mi do re တစ်လုံးတစ်ချက်တွေပဲ fa mi do re do ti so la fa mi do re ပြီးတော့ရှင် 1အဲ့မဲ့ re ရဒီ re ရတွေ့လားဒီမှာ set တည်စရာမလိုတော့သူရဲ့အတန်ရှေကိုဆွဲတာမလို့ဒီ re မှာ set တည်စရာမလိုဒီ re ကျမှစတည်မှာဒီမှာ0လို့သဘောမှတ်ထားလိုက်ထားပါတော့နော်0ပထမတစ်ချက်မတည်ဘူးဒုတိယတစ်ချက်အကြွားမှမတည်မယ် re re do di do 1 and 2လက်ညှိုးကြတဲ့နေရာမှာတည်မယ်နော် 1 and 2 re re do di doအဲ့ချိန်မှာအဲ့ radio radio ဒီလိုအကောင်းကောင်းနဲ့ဂျူဝဲနဲ့ဆိုထားတဲ့ခါမှာတော့သူကသူ့ရဲ့အတန်လေးကိုဒီလိုလေးတီးတယ်။ Okay now thus အဲ့လိုမတီးချင်လောလောလေးရဲ့ re ရဲ့နောက်ကတလုံးချော်ပြီးလိုက်တီးတာအဲ့တန်ထွက်သွားလိမ့်မယ်။ Okay now ပုံမှန်နဲ့ရိုးရိုးတီးမယ်ဆိုရင်တော့ radio radio ဒီလိုအဲ့လိုသွားမှာဒါပေမဲ့နည်းနည်းထွင်ပြီးတီးချင်တယ်ဆိုရင်တော့ radio radio ဒီလိုပြီးလို့ရှိရင်ကျွန်တော်တီးဘူးတယ် 1 and 2အဲ့ဒါလေးကိုတီးလိုက်တာပဲဒီမှာဒိုးဆိုဒိုးလို့ထည့်ပေးထားတယ်နော်ဒိုးဆိုဒိုးလို့ထည့်ပေးထားတယ်ကျွန်တော်ဖာကနေစတီးလိုက်ရုံပဲဘယ်လက်ကနှစ်ခုပေါင်းပြီးတော့တစ်ခါတည်းတွဲတီးလိုက်တာဒိုးဆိုဒိုးဖာဆိုဒိုးဖာရေမီပြန်ပြီးပြမယ်နော်ဒိုးဆိုဒိုးဖာဆိုဒိုးဖာရေမီနော်ဒိုးဆိုဒိုးဒိုးဆိုဒိုးဖာဆိုဒိုးဖာရေမီအဲ့ဒါမှအင်ထရိုပြန်ပြီးပြမယ်နော်အဲ့လာပါနော်โอเคအဲ့လာမယ့်ဟာခဏထားလိုက်မယ်၄ဘားဝယ်ပြန်ပြောလိုက်မယ်နော်အဲ့၄ဘားကိုကျွန်တော်ကဗီတင်လေးနဲ့သွားပြမယ်နော်ဗီတင်နဲ့သွားတဲ့ခါကျတော့ရှင်းရှင်းလေးရယ်ကော့ကိုကျွန်တော်ကဟိုဒီကနေကော့တွေမလိုက်သေးဘူးဒါပေမဲ့တန်ပုံမတိအောင်တော့တွတ်ထားအောင်နော်အဲ့ကြအရှိကကော့မပါသေးဘူးနဲ့စတည်ပြီဆိုဒိုဒီဆိုလာလာပြီးတော့မှ F ကော့ကိုတိလိုက်ရုံပဲတိတ်မခတ်ဘူးများများဆက်သားမရှိဘူးလွယ်ကူတယ်ဆိုဒိုဒီဆိုလာ1 2 3ကြာမှဝင်ပြီနော်So do di so la 1 2 do mi do re တွေ့လားပြန်ကြောက်မယ်နော် 1 and 2 so do di so la 1 and 2 and 3 and ဝင်ပြီနော် 1 and 2 and 3 and 4 and 1 and 2 and 2 and ဝင်မယ် 1 and 2 re re do di do တွေ့တမ်းဘို95တချင်းရဲ့ပုံစံတော့တမ်းဘို95နည်းနည်းတော့တွေ့တယ်ဒါပေမဲ့ရအောင်ဒီမယ်နော် So do di so laFa mi do re, re re do di do. Hobi,
ဒီမှာအကော့ကိုဒိုလို့တတ်မှတ်ထားလိုက်တော့တယ်နော်အဲ့ကျတော့ဒိုဆိုဒိုတီးမယ်ဆိုတော့နောက်တော့ဒိုဆိုဒိုဖာဆိုဒိုဖာရီမီအဲ့လိုတီးရမှာနော်ကျွန်တော်ကကီးဘုတ်တမားကတော့ခုနပီယာနိုတမားကဒီလိုတီးတတ်ရင်ရတယ်ဒိုဆိုဒီဘက်မှာသူကပါထားပြီးသားကိုဒိုဆိုဒိုဖာဆိုဒိုဖာရီမီအဲ့လိုပါထားပြီးသားသူတို့ကမခတ်ဘူးဒီကောင်ကတော့ကျွန်တော်ကခတ်သွားပြီနော်ဒိုဆိုဒိုဖာဆိုဒိုဖာရီမီလညိုလက်မလညိုdo so do do so do fa so do fa re mi la nyu la ma la nyu la ma la nyu la tan la ma la nyu mi a lu twa ma no pyan ni pyan me no 2 3 4 so do di so la la de je ne fa mi do re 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 do di do no so do fa re miDaya rene me puwasa sege Ngahame chesa Ayuba me 3, 4 Hello luna sa tuwale Hello cheche me tapye Sama Lolo niya dwe Pieso mo choza yeโอเคเนาะเอลุซ่ามาเนาะเนี่ยลงว่าเราเลบ้าพี่ตัวไอ้เปียโน only เนี่ยเปียเปียโน only เนี่ยเปียเลยสวยตัวเลยคีย์บอร์ดกูเลยเราอ่ะไลฟ์อยู่1 2 2ตัดไปแล้วตีลุยาเอาแล้วเต็มไปแล้วตัวမျိုးเว้ยดูให้ชิดได้ดิอัศัล4เนี่ยญะลงปုံตันนี่ป่ะเปียไอ้กล่องนี้โหบาลุขอเลยสรอัศัล4ดูให้ชิดได้ดูรู้อัศัล4เนี่ยดิโหลหานี้โหเราบาลุขอพอสเลยพีเอยูเอสซีพอสเรายัดตาป่ะเนาะยัดไปตาstop တော့မဟုတ်ဘောเนาะ pause ကဘယ်လိုပုံစံမျိုးလဲဆိုတော့ရက်တယ်ဆိုလို့ကျွန်တော်ကဟာဟိုလုံးဝပြီးသွားပြီမဟုတ်ဘူး तू ကနောက်တစ်ခုလာဖို့အတွက် sorry ထားပါဘယ်လိုပုံစံလဲဆိုတော့ तू အဲ့လိုနေရာမှာ pause လုပ်လို့ပြီးတော့ तू ကရက်ထားပြီးတော့ AC အဲ့နေရာမှာနားလို့ရတယ် keyboard မှာじゃကျွန်တော်က keyboard မကင်တက်တဲ့လူတွေအတွက်အဆင်မပြေပါဆိုလို့အဲ့လောက်ထိမသွားသေးဘူးဒါပေမဲ့ကျွန်တော်ကပုံမှန်တိုင်းသွားလို့ရအဲ့ pause ကိုမတွက်သေးနဲ့အောင်နဲ့တော့ကတိကောက်တော့နိုင်တာလေးဖြစ်တာပေါ့ဒါပေမဲ့ဟိုပြရန် only နဲ့ကြာအဲ့လိုလေးစောင့်ပြီးပုံနှောင်းထောင်ကောင်းတယ် freedom ပုံပေါ့နော် for ကဘလုံးတော့အဲ့နေရာမှာကြာရင်ကျွန်တော်ကစိတ်ကြိုက်တန်ပုံနဲ့ထားလို့ရတယ်ဒါပေမဲ့ဟိုအစိုးသမားကိုစောင့်ပြီးရသဘောမျိုးအစိုးသမားဆိုဖို့တော့ထားပါဘယ်လိုပုံစံလဲဆိုတော့ဟောဒါမျိုးပေါ့နော်အဲ့လိုစောင့်ပြီးတော့သူကနေမှာ la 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 laสร้างเลยอ่ะลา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 အဲ့လိုသွားလို့ရအောင်အလုပ်ပေးထားတာပါနော်အခုကျွန်တော်ကအဲဆိုဒိုဒီဒိုဒီဆိုလာဖို့တက်ကိုကျွန်တော်သွားမယ်အခုခုနကနောက်ဆုံးပြီးခဲ့တဲ့ call က C call လေးနဲ့အဲ့လိုပြီးခဲ့ရနော်အဲ့ကြတော့အခု only လေးနဲ့သွားမယ်နော်ခုနပြီးခဲ့တဲ့ဟာဒိုဆိုဒိုဖာဆိုဒိုဖာရီ1 and 2 and ပါမှာနော်ဒါပေမဲ့ AC လွတ်ထားလိုက်မယ်ဟုတ်ပြီမိမိစိတ်ကြိုက်နေမှာစတင်မယ်ဆိုဒိုဒီဒိုဒီအကြွားပါနော်ဆိုဆိုဒိုဒီဒိုဒီကျွန်တော်ဒီနေရာဒီကြောင်းနော်So do di do di no so do di do di so do di do di la ti ti re mi mi so so mi so la la mai no okay a so yin so do di do di 1 and 2 and 3 and 4 and 1 and ma mai no 1 andโอเคเนาะล่วยบาเดโซโดดีโดดีลาจีติติเรมิมิเนาะ1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 1 and 2 and 3 and 4 and ฟีลดีๆไปเนาะ1 and 2 and
3 and 4 and G ก็ลาบิ0နှလုံးဆိုတော့ rest နှစ်ခု1 and 2 and 3 and ညမှာစတည်မယ်3 and 4 and โอเคเนาะ G ก็ဒီရောက်နေပြီเนาะနောက်တစ်ခုလာပြီ C G ပြင်းဆောင် B A minor လေးလာပြီ Mi so so 1 and 2 and 3 and 4 and ဟုတ်ပြီเนาะso so mi so ပြန်ပြီးပြမယ်နော် so do di do di la ti ti re mi mi so so mi so do re mi mi re okay နော်အဲ့ဒီအစီသွားမယ်နော်နော်ခုနကလာခဲ့တာ mi so so mi so 1 and 2 and 3 and မှာလာပြီ3 and 4 and 1 and 2 and 3 and 4 and အဲ့ဒီတော့ပဲเนาะအားလုံးပေါင်း1 2 3 4 5 6ပါးတွေတော့ဒီမိုင်းနားတွေတော့လိုက်တယ်เนาะဒီနားလေးဒီမိုင်းနားတွေတော့လိုက်တယ်เนาะโอเคเนาะဟုတ်ပြီเนาะကျွန်တော် only ပဲဆက်ပြလိုက်မယ်ပြီးတော့မှ keyboard ကိုဆက်ပြန်သွားတာပေါ့เนาะအဲ့တခါလေးကြည်ပြီးသားဖြစ်သွားပါ piano only ကြည်ရင်လည်း keyboard တွေလည်းဒီတဲ့ခါမှာလည်းအများကြီးထောက်ကုန်ဖြစ်တော့ပေါ့နော်အဲ့ကြတော့1 2 3 4 5 6ပါးထိပြီးတော့ဒီနိုင်မှာဒီမိုင်းနားထိပြီးသွားပြီနော်โอเคနော်အဲ့ကြတော့အခုဒီနားကိုသွားမယ်နော် G ကိုသွားမယ်နော် G โอเคနော်အဲ့ G မှာ re re mi fa so ဟုတ်တယ်အဲ့ရပါပြီနော် G re mi fa so so မြင်လားအတန်ရှည်ဆွဲထားတာ AC ပဲကျွန်တော်ကဒါထိုင်လောက်တာဆိုတော့ဒီထိအတန်က G chord ကနေ C chord ပြောင်းတဲ့ထိကျွန်တော်သွားနေရုံပဲဟုတ်ပြီနော်အဲ့ဒါကျွန်တော်သွားမယ်နော် 1 and 2 and 3 and ညမှာဝင်မယ်re mi fa so 3 and 4 and လွဲပါတယ် 1 and 2 and 3 and 4 and ပတ်တန်နေနော်ဒါတွေပဲနော်ပြန်ပြီးပြမယ်အစနေ 4 and 1 and 2 and 3 and 4 and 1 and 2 and 3 and လက်မလေးဒီမယ် 1 and 2 and 3 and 4 and 1 and 2 and 3 and 4 and 4 and sorry မှာကုန်ပြီ 1 and 1 and 2 and G လာမှာဟို 3 oh sorry sorry 1 and 2 and 3 and 4 and C G A minor လာပြီ 1 and 2 and 3 and မှာလာပြီ 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and no re mi fa so 1 and 2 and 3 and 4 and ပြီးတော့အနေစီအိုတန်းဝင်ပြီ 1 and 2 and အတန်းရှည်ဆွဲထားရုံပဲဟုတ်ပြီနောက် C chord ထပ်လာပြီ C chord မှာကြလဲဒီက chord ချထားလို့လည်းရတယ် re mi fa so so no?လို့သွားမှာเนาะအဲ့ကြတော့နောက်တစ်ခုကကြဒီနားကဘာကိုရောက်သွားပြီเนาะမီဖာဆိုဆိုเนาะဒိုဒီဒိုမီဖာဆိုဆိုဒိုဒီဒိုเนาะအဲ့ဒါလာမယ်เนาะအဲ့ကြတော့မီဖာဆိုဆိုဒိုဒီဒိုမီဖာဆိုဆိုဒိုဒီဒိုโอเคเนาะ1 and 2 and ဟောပါเนาะဒီနားမှာဒီကိုလိုက်ဖက်တဲ့နေရာမှာသွားရေးချက်ပြီးဒီပဲဒီမှာနှုတ်ရေးထားရယ်ဆိုပါလေ3 and 4 and 1 and 2 me 1 and 2 and no 1 and 2 and me fa so so me me fa so so အဲ့လိုသွားမှာတော့1 and 2 me me fa 1 and 2 and 3 and 4 and လွဲပါတယ် 1 and 2 and 3 and 4 and 1 and 2 and 3 and 4 and ညီပြောပဲเนาะဒိုဒီဒိုလို့သွားပြီเนาะ 1 and 2 and 3 and 4 and okay အဲ့ဒါကဒိုဒီဒိုဒီရောက်သွားပြီအဲ့ဆိုကျွန်တော်အစားပြန်ညီပြောမယ်เนาะ so do di do di la 2 and di di re mi mi so so mi sodo re mi mi re
Re mi fa so do 3 4 1 and mi sorry 1 and 2 and mi fa so so do di do la bi 1 and 2အခုလာမယ့်ဟာကဒီ G ကောက်လာမယ်နော်ဒီ Re re mi fa fa mi mi re mi ဆိုတော့အပိုက်နော်အဲ့ဒီယနာလောက်ထိအကုန်ထိသွားလာမယ်နော်အဲ့ G ကနေစကြည့်နော်ဒီစာဘက်ကိုလည်းကျွန်တော်ပေးထားပါဆိုတော့အဲ့ G ကနေစကြည့်မယ်နော် 1 and 2Re re mi fa fa 1 and 2 and 3 and 4 and 1 and 2 and 3 oh ဟုတ်ပြီအပေါ်မှာလည်းအဲ့ပုံစံမျိုးပလာခဲ့ဒါပေမဲ့နည်းနည်းတော့ကွဲသွားပြီပေါ့နော်အဲ့တော့ G ကနေပြန်လေးပြန်မယ် 1 and 2 and 3 and 4 and 1 and 2 and 3 and G ကောဘီကနေစတယ်လို့လား3 andfour and okay ပြန်ပြီးပါမယ်နော် 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and do re mi la အဲ့မှာ do re mi la အောက်မှာ do di do la ဆိုထည့်ထားတယ်အဲ့ဒါကိုတော့ကျွန်တော်ဗာပြောချင်တယ်နောက်တစ်ခါ repeat ကြရင်ပြီးဖို့ရအောင်တော့ပြင်းကြည့်ပြီးကျွန်တော်လေးရေးထားနော်နောက်တစ်ခါပြန်ပြီးတီးတဲ့ခါကျဒီဟာလေးအောက်ကဟာလေးကို light တီးမယ်ပြင်ကြည့်လိုက်ကျွန်တော် first time ပါ second time ပါတော့ပါတယ်နော်ဒီကောင်လေးကို first timer လို့ခေါ်တယ်။ဒီကဒီနားဒီခါဒီ first timer ပြီးသွားပြီ။ repeat နောက်တစ်ခေါက်ထပ်လာတဲ့ခါကျရင်ဒီ first timer ကို skip လုပ်ပြီးတော့ကြော်ပြီးတော့ second timer ကိုဒီမှာမလို့။ဒါပေမဲ့အောက်မှာပြင်းလို့ကျွန်တော်ဒီလိုလေးရေးတယ်။နောက်တစ်ခေါက်ထပ်တီးတဲ့ခါကျအောက်ကဟာကိုဒီလို့ကျွန်တော်ပြောချင်တာ။နော်အဲ့လိုရေးလိုက်တာနော်။အဲ့ဒါတော့ A minor Do re mi la 1 and 2 and 3 1 and 2 and 3 and 4 and ဟေ့လေးပြမယ်။ 1 and 2 and 3 and 4 and 1 and 2 la fa mi fa mi 1 and 2 and 3 and 4 and okay no ai na di bian di ba mai no 1 g ya bian sa mai 1 and 2 and 3 and 4 and 1 oh 4 and 1 and 2 and 3 and oh wow 1 and 2 and 3 and 4 and 2 and 3 and 4 and 1 and 2 and มาล่ะ3 1 and 2 and 1 and 2 and 3 and 4 and la fa mi fa mi อจั่วมาหมดมั้ย1 re 2 re 1 and 2 and re อจั่วมาหมดนะด้วยล่ะ0 2 2เลยยีถ่าดอทเตอร์2เลยยีถ่าป่ะเนาะอะจั่ว1 and 2 and 3 1 and 2 and 3 and 4 and re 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 do re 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 do အဲ့လိုတော့မှာ1 and 2 and 3 and 4 and ဆိုတဲ့အခါမှာနောက်ကဒိုတော့စလားလို့တော့ထိုင်းလို့ထိုင်းတော့ကိစ္စမရှိတော့ဒီကနေစမှာဒိုဆိုဒိုရင်းအဲ့ကြတော့ reRe re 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 do do so do re fa so လွယ်ပါတယ်ကဲကဲရက်လေး1 and 2 and 3 and 4 and 1ဒါမှလည်း1 and 2 and 3 and 4 and 1ကြည့်လို့သွား do so do re fa so do re mi ဒါမှမဟုတ်လည်း and 2 and 3 and 4 and 1ကြည့်လို့သွားနော်ရေးကြည့်တာ do so do re fa so do re mi ဆိုတော့ဘာဝရေးကြည့်ရဲပြီးရင်so do di do di la so first timer ဆိုတဲ့အတိုင်းဒီမှာ dot ဟို rest bar အတွက် rest bar ရဲ့အတွက် first timer ကိုပြန်ပြီးတော့ပြန်ဒီအကျော့ပြန်ဒီဒီနေရာလေးတစ်ခုပဲ do di do la ဆိုတာလေးရယ် fa mi fa re ဆိုတာလေးပဲပြောင်းပါ a minor နေရာဟာလေး do di do la fa mi fa re 1 and 2 and d 1 and 2 and 3 and 4 and เนาะအဲ့ဒါလေးပဲပြောင်းပါဒီနေရာမှာအဲ့ဥစ္စာလေးကိုတော့ကိုယ့်အကိုအင်စာဆိုတဲ့သဘောနဲ့ကျွန်တော်ဒီမှာပြအောင်နောက်တစ်ခါ repeat ပြီးတဲ့ခါမှာဒီအောက်ကဟာလေးတွေကိုဒီပြအောင်ဒီပါအဲ့ပြီးတဲ့ခါကျဒီ first timer ကိုကြော်လိုက်မယ် skip လုပ်လိုက်ပြီးတော့ဒီ second timer ကိုသွားတဲ့ခါမှာလွှဲပါတယ်ဒိုးဆိုဒိုးဆိုနော်အဲ့ဒါလေးကကော့ကအဲ့မို့သွားဖို့ပဲတကယ်တော့ဒါပေမဲ့ကျွန်တော်လွန်အောင်ရေးပစ်ထားတယ်မီဆိုမီဆိုမီဖာဆိုဆိုလာဖာမီရေအဲ့ဒါလာမှာမလို့အခု intro ကနေ verseတစ်ခုလုံးပြီးသွားပြီเนาะ intro ကနေဒီတစ်ခွက်လုံးပြီးသွားပြီအခုကျွန်တော်တို့ chorus ကိုလာမယ်เนาะအခု piano only တော့ပဲကျွန်တော်ဆက်ပြောမယ်ပြီးတော့မှ keyboard တမားတွေပြောမယ်
ခုနပြီးခဲ့တာဒိုဒိုဆိုဒိုဆိုရေဆိုရေဆိုမီဆိုမီဆိုမီဖာဆိုဆိုလာဖာမီရေโอเคเนาะအားလေးလာမယ်เนาะမီဖာဆိုဆိုလာဖာမီရေရေမီဖာဖာဆိုမီရေမီတကယ်တော့ဒီကောင်ကကော်လေးကော်လေးရဒါလေးကြီးပဲเนาะအဲ့ကျတော့မီဖာဆိုဆိုဆိုတော့ခုနပြီးခဲ့တာဒိုဆိုဒိုဆိုရေဆိုရေဆိုမီဆိုမီဆို1 and 2 and 3 and 4 and 1 and 2 and mi fa so so la အကြွားလေးတွေမှာ la fa mi တွေအကြွားလေးမှာ la fa mi တွေ la fa 1 and 2 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and re mi fa fa ပြန်ပြမယ်နော် la fa mi re re mi fa fa အဲ့တော့1 and 2 and 3 and 4 4 oh 3 and 4 4 3 and 4 and 1 and 2 and 3 and 4 and 1 andone and two and three and four and one and အကြွားလေးမှာပဲကြွလား so so me re me no so me re me do re re me one and two and three and four and one and two and three and no three and one no fa faRe do di no 1 and 2 and 3 and 4 and ไอ้ที่เปลี่ยนได้ป่ะมั้ยเนาะ mi fa so so 1 and 2 and 3 and 4 and G ล่ะพี่ 1 and 2 and 3 and 4 and 1 and 2 and 3 and 4 andNo, and two and three and four and one and two and three and four and one and two so so far me one and two and three and four me no one and two and three and four and one and two and three and four andပြလို့ရှင် C got 1 and 2 and fa okay now mi mi fa so ดูล่ะมั้ยเนาะ mi mi fa so okay now ไอ้ mi mi fa ตัวนี้เปลี่ยนดิเปนเนาะ mi fa so so la fa mi re mi re ดูอย่างมั้ย re mi fa fa oh sorry re mi fa fa so mi soMi, re, mi, do, re, mi, mi, fa, re, do, di, so, so, fa, mi, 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 fa, so. Then she said the melody, you know, one and two and one and two and three and four. I mean, no, la, fa, mi, re, kuna wa, jinawa.Mi mi fa so 1 and 2 and 3 and 4 and ပြီးလို့ရှိရင် C chord ထပ်လာပြီ1 and so မှာကျွန်တော် high လေးထည့်ပေးထားရတွေ့လား so မှာ high လေးထည့်ပေးထားရတွေ့လားအဲကောင်ဆိုလို့ရှိရင်အတန်ရှည်ရတယ်မြေ1 2 3ဆက်သွားပြီ mi fa so so တူတူပဲ mi fa so so la fa mi တွေအပေါ်မှာတူတူပဲ re mi fa fa so mi re mi ဒီနေရာကျမှ do re mi la fa mi fa reရေရေဒိုဒီဒိုအဲ့ဒါကိုလည်းကျွန်တော်ကကိုယ်ကိုတီးဖို့အတွက်ခြံပေးမယ်ကျွန်တော်အရင်တော့တော့အကုန်လုံးအသေးသေးအကုန်တီးပေးတယ်ဒါကတော့မတော်သေးစိတ်ထားပါသေးတယ်ဒါပေမဲ့ကျွန်တော်ခြံလိုက်တယ်နော်ပြီးတော့ဒါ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 ပြီးလို့ရှိရင်ကျွန်တော်တခုကျတော့ဆိုလိုဒါဆိုလိုလည်းကျွန်တော်ကဟိုလောက်ပြီးဆိုလိုလည်းကျွန်တော်တီးမပြဘူးလွဲပါတယ်မီဖာဆိုဆိုလိုတော့ဗိုင်အိုလင်လေးနဲ့တီးမယ်နော်ကီးဖို့ဆိုရင်တော့မီမီဖာမီမီဖာဆိုဆိုလာဖာမီla fa mi re re mi fa fa โอเคကျွန်တော်ဒီပြမယ်ဒါပေမဲ့အတင်မပေးဘူးအဲ့ကောင်ကိုကိုဒီစေခြင်းနဲ့အဲ့ဆိုလိုကကျွန်တော်က homework ပေါ့နော်โอเคခုနပြီးသွားမယ့်ဟာကိုဒီပြမယ်နော် do re mi la fa mi fa re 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 do di do ဟော
do da intro a solo la vi do mi fa so so la fa mi re re mi fa fa so mi re do do di do la to a jwa le la fa no la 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 fa mi re re mi fa fa so mi re do do di do la fa so mi re do re re do အဲ့နေရာမှာဒိုရေရေတို့မထည့်ခြင်းဘူးဆိုလို့ရှိရင်သူ့ရဲ့အောက်လေးမှာကျွန်တော်ကပြောမှဆိုရင်ဖေးလို့လို့ရတဲ့ဟာလေးကိုကျွန်တော်ပီယာနိုဖေးလို့လို့ရပီယာနိုရိုးလို့လို့ရဟာလေးကိုထည့်ပေးထားတယ်နော်အဲ့ကျတော့အဲ့ဒါဒီလည်းရတယ်အဲ့ကျတော့ဟာတော့ဒိုရေရေတို့မတီးတော့โอเคအဲ့လိုလည်းရတယ်နော်ဒိုဆိုဒိုရေဖာဒိုဆိုဖာမီပြီးလို့ရှိရင်ဆိုဒိုဒီဒိုဒီလာပြန်လာမယ်နော်ပြန်လာပြီးတဲ့အခါမှာ verb ကိုကျွန်တော်ဒီမှာညီမလို့နားမလည်ပါဆိုလို့ verb second time ကိုကျွန်တော်ကဒီ second time မှာတီးတဲ့အကြောင်းကိုပဲတီးရမှာ verb ကိုနှစ်ခေါက်လုံး repeat တီးစရာမလိုတော့ဘူးလေကျွန်တော်ဒီမှာရေးပေးထားတယ် verb second time ကိုတီးပါ dollar sign လေးတွေ့လားဒီမှာ dollar sign လေးဟိုးထိမ်မှလည်း dollar sign လေးရှိအဲ့ dollar sign ကိုပြန်သွားပြီးတီးရမှာဒါပေမဲ့ verb နှစ်ခေါက်တီးတဲ့ဟာကိုနှစ်ခေါက်တီးစရာမလိုတော့ဘူးဒုတိယတစ်ခေါက် second time ကိုပဲတီးရမယ်အဲ့ကြောင့်မတီးမှဆိုလို့ verb ဒုတိယအကြော့ကိုတီးရမ်းဆိုကျွန်တော်ညီမလို့လည်းရေးပေးထားတယ် okay နော်အဲ့ဒါတီးရမယ်ပြည့်ခါမှာအဲ့လိုတီးလာတဲ့အခါကြာလို့ရှိရင်ခုနကဒီကျွန်တော် second ဟိုဒုတိယအကြော့ကိုတီးရန်ဆိုတဲ့ခါမှာဒါကိုဒုတိယအကြော့ကျွန်တော်တီးလာပြီပေါ့နော်တီးလာပြီးတော့ခါ quarter ကိုလည်းတီးသွားပြီတီးသွားပြီတီးသွားပြီဒုတိယအကြော့ကိုတီးနေတဲ့ခါမှာဒီမင်းမြင်လာအဝိုင်းလေးတွေ့လိမ့်မယ်အဲ့အဝိုင်းလေးကို coda လို့ခေါ်တယ် coda coda နော် coda ဆိုတော့ဘာလို့ရမလဲဒီကောင်ရဲ့အဲ့ coda အတွင်းမှာရှိတဲ့ဟာတွေအကုန်လုံးကိုကြော်ပြမှာဒီ coda နဲ့ဒီနောက်ထပ် coda မရောက်ခင်အဆက်ကြားအတွင်းဟာတွေအကုန်ကြော်ပြမှာဒီ coda နဲ့ဒီကြားမှာရှိတဲ့ဟာတွေအကုန်လုံးကိုခုံကြော်ပြလိုက်မှာအဲ့တစ်ခွက်လုံးကိုဖယ်ပြလိုက်မှာဖယ်ပြလိုက်ပြီးတော့ဒီနားကိုပြန်လာတီးမယ်နော်ဒါကလည်းကျွန်တော်ရှင်းမှာတင်ထားပြီးသားတွေပဲကျွန်တော်ဒီလောက်ရှင်းပြနေတယ်ဆိုတော့ကျွန်တော်ရှင်းရတင်ထားပြီးသားနဲ့ပြန်တွေးကြည့်ရင်တော့ပို့ပြီးဆင်ပြမယ်နော် okay ဒီမှာကြော်သွားပြီဒီဘက်ကိုတီးမယ်ဒီအပိုက်ကိုလည်းကျွန်တော်ကအာဘယ်လိုပြောရမလဲနည်းနည်းတီးပြမယ်ဗျာဒီ re re do di နဲ့ဒီ coda ရှိတဲ့နေရာကိုခုံမယ်နော် re re do di do ဆိုတာ2 and 3 and 4 and do re mi la fa mi fa mido do so la and you yaw da bi la fa mi re re mi fa fa so mi re do do di do la fa mi fa re so re do di no ai ni ya ma mien la ai ni ya yaw da le kha ja ma rit lo ba rit so le ha phi phi chin myo sin daw me rit lo fine la ai boun nan myo pyo daw no fine so da ga lo khana တော်ဟာတရှင်ဒါမို့တိမ့်သွားတယ်ပုံစံမှာထားပါတော့အခုဒီနေရာမှာကျွန်တော်အရှိမဟိုးအရှိမကျွန်တော်ပြောမှာဒီအခုဟိုးရှိအောင်ဆိုဒီရရဲ့တင်ငန်းသားရဲ့အရှိရဆက်ခွန်မှာကျွန်တော်ဟိုအန်ဒီပုံစံမျိုးလေးဟိုပုံစံလေးကျွန်တော်ဒါလေးကိုတင်ပူးတယ်အဲ့ကောင်ကိုဒီနေရာမှာသုံးလို့ရသွားပြီနော် So re do di do So do re mi so do re mi so do အဲ့လိုသွားပြီးတဲ့အခါမှာ C chord ကိုဆုံးချလိုက် C G C နဲ့ဒီဘက်က G C E အဲ့လိုချလို့ရတယ်ဒါပေမဲ့ဒီထည့်ရအတိုင်းတိတိကျထားခြင်းလဲဆိုလို့ကျွန်တော်ဒီမှာရေးထားတယ်နော်ခုန So re do di do di ma so fa mi re di do so do fa do mi doเวโดนอกด้านดิเมเนาะพี่เรามาส่งช้าแล้วคนน่ะโอเคไอ้เนี่ยเลยดีกว่ามั้ยเนาะ Call me for me So redo di โอเคเนาะเปลี่ยนดีกว่ามาตะคองเนาะဆိုဒီအပြန် only တောက်လျှောက်ပြီးသွားမယ်။ကိုကီးဘုတ်တမားတွေတော့ဗောနော one man တမားတွေတော့ကျွန်တော်သွားမယ်နော်။အဲ့ချိန်မှာခုနကပီယာနို only ကိုလည်းကြည့်နေခြင်းနဲ့ဘာကြောင့်လဲဆိုတော့အဲ့ဒါကနေမှကျွန်တော်ဒီဘက်ကိုဆင်းသက်လာပြီးတိအောင်တကယ်တော့နှစ်ခုကြောပြီးတီးမှပိုကောင်းတဲ့ပုံစံမျိုးလေးနော်။ဒါပေမဲ့အခုလောဆယ်ကျွန်တော်ကီးဘုတ်နဲ့သွားမယ်။ဘယ်နေရာဆက်သွားမလဲဆိုတော့
ခုနအင်ထရိုကိုအရှိမပြောထားပြီးသားဆိုတော့ဆိုဒိုဒီဆိုလာဖာမီဒိုရေရေရေဒိုဒိုနော်အဲ့လိုလေနော်အဲ့ကြတော့နော်ဒိုဆိုဒိုဖာဒိုဆိုဒိုဖာဆိုဒိုဖာရေမီအဲ့ဒါလေးတော့မှာနော်အဲ့ကောင်လေးကဒိုဆိုဒိုဖာဆိုဒိုဖာရေမီပြီးတော့အဲ့လက်မလက်ညှိုးလက်ညှိုးလက်မလက်ညှိုးလက်မပဲဒိုဒိုဒီဒိုတီလာအကြွာလေးမှာဆိုဒိုဒီဒိုတီလာလဲအကြွာမှာ0 6 3 6ဆိုတော့အကြွာမှာဆိုဒိုဒီဒိုတီလာ2 3 4 1 2မှာလုံးဝ rest ဖြစ်တယ်1 2 ti ti re mi mi so so mi so do re mi mi re 3 4 1 2 re mi fa so 3 4 1 2 mi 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 oh 1 2 mi mi nah 1 2 mi mi fa so soโดดิโดโอเคเนาะอจั่วเล่นี่มาดีอ่ะมั้ยฮะเลยเนาะโอเคเนาะโซโดดิโดดิลาลาไม่ดีกัน F โกยินชามาลาเอาไปเนาะพี่เรามา4เจ็ดปิดตัวเลยเนาะโซโดดิโดดิ1 2 3 4 1ติติเรมิมิโซโซโอเคเนาะอ่ะจรติติเรมิลามิ1 and 2 and di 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 re mi 1 and 2 and di di re mi 1 and 2 and di di re mi 1 and 2 and ပြမယ်เนาะ so do ဟော so do di do di ဟော2 3 4 1 2 so do di do di la 2 3 4 1 2 di di re mi mi so soso do re mi mi re okay เนาะอะล่ะเลอดีป่ะมั้ยเนาะเดี๋ยวตั้วมาเลยสรอก so do di do di la 2 3 4ก่อฉ1 2 di di re mi 1 2 di di re mi 1 and 2 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and do re mi miOne and two and do re mi mi re two three four one and two and re mi fa so one and two and three and four and one and two mi mi fa so so okay เนาะไอ้เนี่ยที่เปลี่ยนไปเนาะ so do di do di la two three four G ก็ one and two and di di re mi พี่รู้สิ mi so so1 and 2 and 3 and 4 and 1 and 2 and 3 and 4 and เนาะ3 and มา1 and 2 and 3 and 4 and 1 and เอามาเนาะ1 and 3 1 and 2 and 3 and 4 and 1 and 2 and re mi fa so 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 mi mi fa so so 1 and 2 and mi mi 1 and 2 and mi fa so so 1 and 2 mi mi fa so so do di do 1 and 1 and 2 and 3 and 4 and okay เนเน่တချို့อ่ะလေကိုကိုကြည့်ดีလို့ရနေဆိုတော့ကျွန်တော်သဘောတရားပြပြเนาะ G 1 and 2 re re mi fa fa ဒါဆိုရင်အကြွာမှာတည်တယ် re re mi fa fa mi mi re mi ကြာမယ်เนาะ re re mi fa fa mi mi re mi 2 3 1 and 2 and do re mi la 1 and 2 and do re mi la 1 and 2 and do re mi la ကျွန်တော်ရှိက1 and 2 and စိုးပြပေးနေဆိုတော့ light show စီစဉ်တာဆိုတော့ဘယ်နေရာမှာဝင်နေဆိုတော့သိအောင်လို့ပြောပါတော့အဲ့ကျတော့ဟိုပြန်ပြီးအစနဲ့ဖြည်းဖြည်းတိပြောင်းမယ်1 and 2 and do di do di ခုနမိမာပြီးခဲ့တာမလား1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4
and 1 and 2 and 3 and 4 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 and 1 and 2 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and 比如说 1 and 2 and 3 and 4 and 1 and 2 3 1 and 2 1 and 2 and 3 and 4 and 1 and 2 and no 1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and Do so do re fa so do re mi ไอ้เนี่ยมา Do so do re la ma la nyu la ma la nyu la ma la nyu la ka le Do re mi Do so do reDo so do re fa so do re mi la la da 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 ไอ้มาကျွန်တော်อ่ะအခုဒီ byte ကိုကျွန်တော်ပြန်ဒီပြမယ်ဒုတိယ byte ကိုတော့ကျွန်တော်မဒီဘူးဒါ first time ပါဆိုတော့နောက်တစ်ခါပြန် repeat ပြန်တက်လာမယ်တက်လာတဲ့ခါကျရင်ဒီ first time ပါကိုကျွန်တော် second time ပါကိုဒီရမယ်အဲ့ကြအခုဒီတစ်ခါကိုပဲကျွန်တော်ကတီးပြပြီးဒုတိယတစ်ခါကိုတော့ကျွန်တော်ကတီးပြဒုတိယတစ်ခါတော့မသိပါဘူးကိုတီးစေချင်တယ်ဒါကတော့ကျွန်တော်ဟိုကိုကိုလှုပ်စေချင်တဲ့ကဏ္ဍပိုင်းရောက်သွားပြီဆိုတော့နော်ဒီကနေတီးသွားပြီတီးသွားတီးသွားဆိုဒီနားရောက်တဲ့ခါကျရင်တွေ့လားအောက်ကဟာကိုတီးမယ်ဒီကောင်ကလည်းအောက်ကဟာတီးမယ်ဒီကောင်လည်းအောက်ကဟာတီးမယ်ဒီကောင်ကမတီးတော့ဘူးဒီကောင်ကတီးမယ် skip လုပ်လိုက်တာဘာလို့ဒီကောင်ရေးတာတော့ကျွန်တော်ကတော့ဒါဘောင်းနေနဲ့ရေးတာမဟုတ်ကိုကိုကြည့်လို့အဆင်ပြေအောင်လို့နောက်တစ်ခါထပ်ရေးရမှာပြင်းလို့ဒီလိုလေးရှိပြီလားနော်ဒီကောင်ကတော့အခုတီးသွားပြီတီးသွားပြီဒီနားရောက်ပြီဆိုတော့ repeat အဆက်နဲ့ဆက်တွေ့ရတဲ့အစားပြန်ပြီးတယ်ဟုတ်ပြီဒါဒုတိယအကြော်ရောက်ရင်တော့ဒီကောင်ကဖယ်ပြီးဒီမှာတီးမယ်ဒုတိယအကြော်ကနှုတ်တွေတော့အပေါ်ဟာလေးမတီးဘဲနဲ့အောက်ကဟာလေးကိုတီးမယ်လို့ကျွန်တော်ပြောတာဟုတ်ပြီနော်ကျွန်တော်အဲ့ဒါတစ်ခုလုံးကိုနှစ်ခေါက်လုံးကိုကျွန်တော်အခု keyboard နဲ့တီးပြမယ်好个哈喂喏အဲ့ဒါလာမှာဒီမှာပါနေတဲ့ဟာတွေတခုရှိတယ်နော်ခုနကနောက်ဆုံးဒီဒိုရေရေဒိုဆိုဒိုဆိုရေဆိုရေဆိုမီဆိုမီဆိုအဲ့ဒါလေးကဒီလိုမိုးလေးကော့လေးတွေသွားဖို့တဲ့ပီယန်နို only သမားဆိုရင်တိတ်ခက်ခဲမှုရှိဒါပေမဲ့ကျွန်တော်ကဒီရမှာဆိုတော့ကိုယ့်အတွက်ကျွန်တော်ခက်ခဲမှုရှိရပါတော့တီးခဲ့တာဒီဒိုရေရေဒိုဆိုဒိုဆိုရေဆိုရေဆိုမီဆိုမီဆိုဒါလည်းလေ1 and 2 and 3 and 4 and 1 and 2 and 3 and 4 and โอเคมีฟาโซโซลาไปเนาะมีฟาโซโซLa fa mi re mi fa so so la fa အကြွားရလာပြီနော်โอเคမိဘဆိုဆိုအရှေ့ကဘာကနေလာခဲ့တာဆိုတော့ဒါကတော့အများကြီးပြောကြရမှာလို့တော့ဒီမှာကြည့်သွားလိုက်ပါနော်ဒိုဆိုဒိုဆိုရေဆိုရေဆိုမီဆိုမီဆိုမီဖာဆိုဆိုလာဖာမီရေလာမယ်နော်မီဖာဆိုဆိုဟောမီဖာဆိုဆိုဒီဘက်မှာဒီမှာနော်ကျွန်တော်မြင်အောင်ပြတာမီဖာဆိုဆိုလာဖာမီရေရေမီဖာဖာဆိုမီရေမီโอเคเนาะအဲ့ဒါလေးဖြည့်ပြီးမှာโอเคเนาะမီဖာဆိုဆိုလာ
One and or three and four and one and two and one and two and one and two and three and four and one and my dear two and my dear three my dear four and la fa mi re re mi fa fa three three and four and no one and two and three and four and one and two and three.One and two, one and two and three and four and do re mi mi fa re do di no do one. One and two and three and one and two and three and four and so so fa mi. One and two and so fa mi. No, 比如说Mi mi one and two mi mi fa so one and two and fa so okay အဲ့ဒီသွားမယ်အားလုံးပေါင်းခုနအရှိရဆုံးခဲ့တဲ့တပားရဲ့1 2 3 4 5 6 9 10 10ပါးတွေသွားမယ်နော်ဟုတ်ပြီအဲ့ကျတော့စပြီနော်မီဖာဆိုဆိုအကြွမှာဒီမယ်လာလာအကြွနော်လာဖာအလာအဖာအကြွပေါ့နော်လာဖာအကြွပေါ့La fa mi re one and two and three and four and အဲ့ဒါလွယ်ပြီနော်ဒါမို့လေ La fa mi re re mi fa fa okay ဆက်လာပြီနော် one and two and three and four and one and two and three and four and one and two and three and four and okay နော်အဲ့ဒီပြန်သွားမယ်နော်Mi fa so so one and two and three and four and one and two and three and four and one and two and three and four and ပြီးတော့ခါကျ A minor လာပြီ one and two and three and four and one and two and three and four and one and two and three and four and ပြီးတော့ရှင်ကော့လာပြီနောက် G ပြန် D ပြန်မယ်Three, one, and two, and three, and one, and one, and two, and three, and four, and see that, one, and two, and three, and four, and mi mi fa, so one, and two, and three, and four, and Rabi do rakha jadi mebi alabi. Di dalam mi mi fa so, no, mi mi fa so, bila sih mi fa so so.La fa do do ba do la mi re do do ba re mi fa fa so mi re mi do do ba do re mi la ai nia le tuk ma pyaung daw me do re mi la ma ni le le fa mi fa re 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 do di do so bi ha ka le kwa ko di me a la ko le chaw me no okay no ai kaung a do do ba no do do ba so lo jano di nia ja lo shin mi fa so soLa fa mi re အဲ့ဒါကိုကျွန်တော်ဒီပဲဒီပြမယ်ကိုယ့်ကိုကိုယ့်ကိုရှာပြီးဒီမယ်အဲ့ဒါလည်းကျွန်တော်အင်စာပဲထားပါတော့အကြွလေးမှာနော်မီဖာဆောဆောလာဖာမီရေရေမီဖာဖာဆောမီရေဒိုဒိုဒီဒိုလာဖာဆောမီရေ1 and 2 and 3 and 4 and 1 and 2 and 3 and 4 andအဲ့ဒါကိုပြန်လာပါဒီမှာကျွန်တော်ရေးပြထားတယ် first second time first ဒုတိယကြော first ဒုတိယကြော ဒီရ first second time လေးရေးပြထားတယ်နော်အဲ့ဒါဘယ်ရောက်ဒီရမလဲဆိုဒီ second time ဆိုတဲ့အတိုင်းကျွန်တော်ကအစကနေဒီစရာမလို့ဒီကနေစပြီးဒီမှာအခုကျွန်တော်နောက်တစ်ခုပြထားတယ်ဒေါ်လာဆိုင်အဲ့ဒေါ်လာဆိုင်ရှိတဲ့နေရာကိုပြန်သွားမယ်ပြန်သွားတဲ့အခါမှာ first time မဟုတ်အောင်ဒီ second time မှာဒီကောင်ပါတဲ့အပိုင်းဒီအောက်ကအကြောင်းလေးပါတဲ့အပိုင်းကိုပဲဒီမှာနော်အဲ့ကျတော့ဒုတိယအကြော်ဒီရန်လည်းကျွန်တော်ရေးပြထားတယ်ဟုတ်ပြီနော်အဲ့တော့ကိုယ့်ကိုဒီမယ်အဲ့ရနေဒီလာခဲ့တဲ့ခါမှာတောက်လျှောက်ဒီလာခဲ့တာဒီနားရောက်တဲ့ခါမှာဒီမယ်အဝိုင်းလေးတွေ့လိမ့်မယ်အဲ့ဒါကို CODA ကိုတာလို့ခေါ်တယ်ကိုတာကြရင်အဲ့ကိုတာရောက်တာနဲ့အဲ့ကိုတာအတွင်းဟာလေအကုန်လုံးကိုကြော်ပြစ်မှာဒီကောင်ကဒီကောင်ကအကုန်လုံးကြော်ဒီကိုတာမရောက်ခင်ဒီကြော်ပြစ်မှာအဲ့ကျဒီနေရာကျမှရက်ပြီးတော့ဘာဖြစ်တော့လဲဒီ note တွေရောက်လာမယ်နော်ဒီ note တွေရောက်လာတဲ့ခါကျရင်ကျွန်တော်ဒီမယ်အဲ့ဒါကြဘယ်လိုဒီရမလဲဆိုတော့သူရေးထားတာက2 3 4Do re mi la fa mi re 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 do okay no ကြည့်လိုက်
ဒီမှာဒီရရောက်သွားပြီเนาะဒီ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 ဥစားတယ်ဒိုရေမီလာဖာမီဖာမီရေရေရေဒိုဒီဒိုအဲ့မှာဒီမှာဖော့ဆိုင်းလေးဆိုလို့ရှိရင်ကျွန်တော်ကဟိုပီယန်နိုမှာဆိုရင်တော့ကျွန်တော်ကဖြည်းဖြည်းလေးတီးတော့လေကီးဘုတ်မှာဆိုတော့ဒီကောင်ကကျွန်တော်အန်ဒီနေတုံးအောင်တော့မယ်အန်ဒီနေတုံးတဲ့ခါကျနည်းနည်းမားသွားနိုင်တယ်ပေါ့เนาะအဲ့ကြာမတုံးဘူးဒိုရေရေဒိုဒီဒိုမီဖာဆိုဆိုလာဖာမီရေအပေါ်တူတူပဲရေမီဖာဖာဆိုမီရေဒိုဒိုဒီဒိုလာဖာမီဖာရေဒီနေရာကြရင်တော့ကျွန်တော်ကအန်ဒီဆိုတဲ့ဟာကို463 453မှာလည်းပါတယ်အန်ဒီလေအဲ့အန်ဒီကို G chord ရောက်တာနဲ့ကျွန်တော်ကနှိပ်ပြမယ်ကျွန်တော်ပြမယ်နော်ဘယ်လိုဒီမလဲဆိုတော့ Sorry Re mi fa fa so mi re do do di do la fa mi fa re so re do diD minor T နေတဲ့အချိန်မှာကျွန်တော်က Fa mi Fa re D minor T ပြီးသွားပြီဆိုတာနဲ့ကျွန်တော်က ending လေးကိုနှိပ်ပြန်မယ်။ဒါဟုတ်ပါတော့။ Do di do la Fa mi Fa re D minor chord နှိပ်ပြရနဲ့။ D minor chord နှိပ်ပြရနဲ့။ Fa mi Fa re D minor chord နှိပ်ပြသွားနဲ့အဲ့ ending ကိုနှိပ်မယ်။ Fa mi Fa re So re do di ဆိုတာနဲ့ ACMB ဆိုတာလေးကို Do di ပြီးသွားနဲ့သွားနှိပ်ထားလိုက်။ပြီးတော့မှDo di la so fa mi re di do so do fa do mi do re do ဒီဘက်ကနေမှာ C G C ဆိုတာချမယ်ဒီဘက်က G C E ချမယ် Okay အဲ့ပိုင်လေးအသိန်းလေးကိုတီးပြမယ်နော်ဟာကောင်း ACM ပေးလိုက်တော့မယ်ပြီးလို့ရှင်ဒိုဒီလာဆိုဖာမီရေဒီဒိုဆိုဒိုဖာဒိုမီရိုဝီရိုကီတာတန်လေးကိုသွားကျင်တာအဲ့ကျတော့ဖာမီဖာရေဆိုရေဒိုဒီဒီကနေသွားလိုက်ရတယ်သွားလိုက်ရတယ်နော်အကွေအကွေမင်းနော်အားလုံးဆင်ပြေပါစေနော်ဒီတိုင်းမှာဆိုရင်ကျွန်တော်သင်ကြတာအနေနဲ့ for sign လေးပါတယ် for sign ဆိုတဲ့ဟာလေးက phi uyc for sign ဆိုဒီကောင်လေးရက်တာရက်တယ်ဆိုတော့အတန်ဟိုပြောမှာဆိုရင်အဆိုသမားနဲ့ညှိပြုံညှိပြီးတော့စောင့်ပေးရပုံစံမျိုးခံနာမှာပါတယ်ဗောနော် for sign ပြီးတော့ကျွန်တော် tie လေးပါတယ်အဲ့ကောင်သင်ပြီးသားတွေကျွဲဟုတ်ပြီနော်ပြီးရင် dollar sign ပါတယ် quarter ပါတယ်ဟုတ်ပြီနော်အဲ့ဆိုလို့ရှင်ဒါပဲအားလုံးအဆင်ပြေပါစေဗျာဒါကျွန်တော်ကနံပါတ်18ပါနော်ဟုတ်